ကျွန်တော်ကတော့ပသိမ် Holdings Company Limited ကလက်ရှိ CEO ရာထူးနဲ့တာဝန်ဆောင်နေတဲ့ပြည်သိဖြစ်ပါတယ်ကျွန်တော် company က portfolio investment ဘိုင်းတွေမှာအဓိကတာဝန်ယူလောက်ကရင်းနှီးမြှုပ်နှံဆောင်ရွက်လေးရှိပါတယ်ဗျခုလိုချိန်ဒီမှာ MIB MBA program ကလေ့ကျင့်သင်ကြားပေးလိုက်တဲ့သင်ခန်းစာတွေကိုလက်တွေ့လုပ်ငန်းခွင်တွေပဲမှာပြန်လည်အသုံးချခြင်းဖြင့်ကျွန်တော်အဆင်ပြေပြေဆောင်ရွက်လေးရှိပါတယ်ခင်ဗျာအဓိကအဖြစ်တော့အကြောင်းအရာရှိတဲ့ networking တွေရဲ့ business knowledge တွေရဲ့ theory ဘိုင်းတွေကဒီလိုနေရာတစ်ခုကိုဦးစီးဦးဆောင်လုပ်နိုင်ဖို့တကယ့်ကိုလုံလောက်တယ်လို့ယုံကြည်မိပါတယ်ဗျမင်္ဂလာပါကျွန်တော်ကတော့ AK Telemedicine ဆိုတဲ့ business မှာ founder 2အနေနဲ့ဆောင်ရွက်နေပါတယ် MBA မတက်ခင်ကတော့ကျွန်တော်မှာစိတ်ကူးအကြံဉာဏ်တွေအများကြီးရှိပါတယ်ဒါပေမဲ့လက်တွေ့အကောင့်ထဲပေါ်မဲ့နည်းလမ်းတွေကိုကျွန်တော်မသိခဲ့သေးဘူးပေါ့နော် MBA တက်ပြီးတဲ့ကာလမှာတော့စီးပွားရေးအသိဉာဏ်တွေနည်းပညာတွေအများကြီးရရှိခဲ့ပြီးတော့ကျွန်တော်လုပ်ချင်တဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းလေးတစ်ခုကိုစတင်နိုင်ခဲ့ပါပြီကျွန်တော်ကတော့ Purified Drinking Water တွေကိုထုတ်လုပ်နေတဲ့ Triple M Manufacturing Company ကိုလက်ရှိစီမံအုပ်ချုပ်နေပါတယ်ဒီ MIB ကနေရလာတဲ့အတွေ့အကြုံကျွေးသူတွေကြောင့်တာမန် manager ဖြစ်ကနေအခုလို industrial leader တယောက်ဖြစ်လာသေးတာပါပဲအောင်မြင်မှုတွေတိုင်းမှာမတော်တဆဖြစ်လာတယ်ဆိုတာမရှိပါဘူးအောင်မြင်မှုဆိုတာပြည့်ပြည့်စုံတဲ့ knowledge တွေ networking ကောင်းကောင်းတွေမှန်ကန်တဲ့အခွင့်အလမ်းတွေအားလုံးကိုဟန်ချက်ညီညီပေါင်းစပ်ပြီးစ조사တည်ဆောက်ထားရတာမျိုးပါဒီခေါင်းဆောင်တွေကသက်ဆိုင်ရာလုပ်ငန်းတွေပဲအသီးသီးမှာလုပ်ငန်းတွေကိုဦးစီးဦးဆောင်လုပ်ပြီးအောင်မြင်မှုတွေကိုအရဆက်ကူးနိုင်ခဲ့ကြပါတယ်ဒါဆိုသူတို့တွေကဒီလိုအောင်မြင်မှုတွေရအောင်ဘယ်လိုလုပ်ခဲ့ကြတာလဲ MIB ရဲ့ MBA program ဆိုတာသက်ဆိုင်ရာပညာရဲ့နယ်ပယ်အသီးသီးကကျွမ်းကျင်တဲ့ပညာရှင်တွေကနေတဆင့်လုပ်ငန်းနယ်ပယ်ဆောင်အတွက်ခေါင်းဆောင်တွေအဖြစ်မွေးထုတ်ပေးနေတဲ့စစ်မှန်တဲ့နေရာတစ်ခုဖြစ်ပါတယ် MIB မှာဆိုရင်စာသင်ခန်းထဲမှာလေ့လာရုံတွေမကပဲလုပ်ငန်းအတွေ့အကြုံတွေအဖွဲ့လိုက်လှုပ်ဆောင်မှုတွေစိန်ခေါ်မှုအသစ်တွေနဲ့စမ်းသစ်တည်ထွင်မှုတွေကိုအားပေးတဲ့နေရာပဲဖြစ်ပါတယ်ရင်ဆိုင်ကြုံတွေ့နေရတဲ့ challenge တစ်ခုချင်းစီတိုင်းကကိုယ့်ရဲ့ career ကိုနောက်ထပ်တစ်ဆင့်ရောက်နေစေဖို့အမြဲတမ်းပြင်ဆင်ပေးနေတယ်လို့ပါပဲ MIB ရဲ့ MBA program ဆိုတာ SSBM Geneva မှဓာတ်ရိုက်ပေးအပ်ပြီးဆွစ်ဇာလန်နိုင်ငံရဲ့အဂျူခွာနဲ့ US အခြေစိုက် ACBSP တို့မှအတိအမှတ်ပြုထားတဲ့ Global MBA ပဲဖြစ်ပါတယ်ဒီ program ဟာဆိုရင်နိုင်ငံတကာအဆင့်မီဘာသာရဲ့16ခုပါဝင်ပြီး case study presentation နဲ့ assignment report များကိုပါလက်တွေ့လုပ်ဆောင်ရတာကြောင့်လုပ်ငန်းအတွက်အထောက်အကူဖြစ်စေပါတယ် campus base အပါအဝင် online ကလည်းသင်ကြားပေးတာကြောင့်ပြည်တွင်းမှသာမကနိုင်ငံတကာမှ business networking တွေအသိပညာတွေတိုးပွားစေပါတယ်ကျောင်းအတွင်း group activity တွေကြောင့်လည်းကျောင်းသားကျောင်းသူတွေကြားခင်မင်ရင်းနှီးမှု network ကိုပုံမရရှိစေမှာဖြစ်ပါတယ်MBA ဘွဲရသွားတယ်ဆိုတာကအားလုံးအတွက်အဆုံးသတ်မဟုတ်ပဲစတင်ခြင်းပဲဖြစ်ပါတယ်။ MIB ကကျောင်းသားကျောင်းသူတွေကိုလက်တွေ့ဘဝနဲ့ချိတ်ဆက်ပေးပြီးအနာဂတ်အတွက်စီးပွားရေးရှေ့ဆောင်သူများအဖြစ်ကောင်းဆုံးအခွင့်အလမ်းတွေကိုဖန်တီးနိုင်ဖို့ပြောင်းလဲပေးခဲ့ပါတယ်။တင်းရဲ့အိမ်မက်တွေကကြိုးကြောင်းစီပြောမယ်ဆိုရင်တင်းရဲ့တန်းလိုက်ရတဲ့လက်တကမ်းလိုပါရှိပါတယ်အောင်မြင်မှုဆိုတာပါမီရှိအောင်လည်းမရပါဘူးအောင်မြင်မှုဆိုတာကျွန်တော်တို့ရဲ့ပြပြတဲ့စိတ်ဆန္ဒတွေအဆုံးနဲ့ကြိုးပမ်းမှုတွေနဲ့မှန်ကန်တဲ့လမ်းကြောင်းတွေကိုရွေးချယ်နိုင်မှုတွေပေါ့အများကြီးမြင်ချင်ပါတယ်ကိုယ်ကယ်ရီယာကိုနောက်တစ်ဆင့်မြင့်တင်ဖို့အစဉ်သင့်ဖြစ်နေပြီဆိုရင် MIB MBA ကတင်းအတွက်ကြီးမားတဲ့တကားပေါက်တစ်ခုပါပဲအိမ်မက်တွေရှိပြီးစ조사နေတဲ့လူတွေအတွက် MBA ကလက်တွေ့အကောင့်နဲ့ပေါ်နိုင်မဲ့နည်းလမ်းတွေလမ်းညွှန်မှုတွေနဲ့တင်းကိုပံ့ပိုးပေးမှာပါတင်းအောင်မြင်မှုရဲ့နောက်ထပ်အပိုင်းတစ်ကဒီနေရာမှာစတင်ပါ MIB ကျောင်းတော်ကြီးစီကိုရောက်တိုင်းခဲ့ပါ MIB ကျောင်းတော်ကြီးကအားလုံးရဲ့အိမ်မက်တွေကိုကောက်ထည့်ဖို့ကူညီပေးသွားမှာ